တရုတ်နိုင်ငံလည်းအခုကျွန်တော်တို့ပြည်တွင်းရေးမှာတိတိတသားကြီးကိုဝင်ပါလာတဲ့အနေအထားတွေမြင်နေရပြီ။ဆိုတော့သူတို့ရဲ့အမေရိကန်နဲ့တရုတ်ကတော့အမြဲတမ်းကတော့ဟို check and balance လုပ်နေကြတယ်။ကဘာကြီးကတော့ balance တစ်ခုကိုမအမြဲတမ်းထိန်းထားကြတာဆိုတော့ဟိုဘလို့ဖြစ်လာမလဲဆိုတာတော့နည်းနည်းတော့စောင့်ကြည့်ဘူးလို့တော့စောင့်ကြည့်ဖို့တော့လိုမယ်ထင်တယ်။ရုရှားရဲ့ယူကရိန်းကျူးကျော်စစ်ဟာအမေရိကန်နဲ့အနောက်ဥရောပနိုင်ငံတွေရဲ့အကူအညီတွေကြောင့်သမ္မတပူတင်မှန်းထားတဲ့ဆက်စစ်ပွဲဟာကြာရှည်လာနေပါတယ်။ရုရှားယူကရိန်းစစ်ပွဲဆုံးသက်ဟာအမေရိကန်ရွေးကောက်ပွဲရက်လက်ပေါ်မူတည်နိုင်လားဆိုတဲ့အကြောင်းနိုင်ငံရေးလှစ်လာသုံးသက်သူဒေါက်တာထွန်းအောင်ရွှေပြောဆိုထားတာကိုယူကရိန်းမြန်မာလူမျိုးရေးတိုက်ပွဲနှိုင်းယှဉ်ချက်အပတ်စဉ်ကဏ္ဍမှာပထမပိုင်းအနေနဲ့တင်ဆက်ပေးထားခဲ့ပြီးဖြစ်ပါတယ်။ဒီတစ်ပတ်မှာတော့တရုတ်နိုင်ငံရဲ့မြမအရေးပေါ်လွှမ်းမိုးမှုနဲ့နှွေးဥတော်ရဲ့လက်ရှိအခြေအနေတွေကိုပြောပြထားတာကိုဒုတိယပိုင်းအနေနဲ့ဆက်လက်တင်ပြပေးသွားမှာဖြစ်ပါတယ်။တော်လိုင်းအောင်မြင်ပြီးတော့မှစစ်တပ်ကြရှုံးသွားတာကိုသူမလို့ရှင်ဘူး။အဲအဲ့ဒါတော့ဟိုပါဘောနော်အဲ့ဒီနှစ်ခုကတွဲနေတာပေါ့။အဲတတိယဖြစ်တဲ့ဒီဟိုပါဘောဟိုမြမပြည်ရဲ့ conflict ပြီးဆုံးသွားမှာကိုစိုးရိမ်လို့လားတော့အဲ့ဒါတော့မဟုတ်တော့ဘူး။ဘာလို့လဲဆိုတော့မြမပြည် conflict ဖြစ်နေတာကသူဩဇာရှိဖို့အတွက်ဟိုအကြောင်းတရားတစ်ခုဖြစ်နေတာပေါ့အဲ့တော့တရုတ်ရဲ့အနေအထားကမြန်မာပြည်မှာဘယ်သူပဲအုပ်ချုပ်အုပ်ချုပ်သူ့ရဲ့ဩဇာအနာသူ့ဩဇာလွှမ်းကျင်တယ်ပေါ့ဗျာသူ့ဩဇာလွှမ်းကျင်တယ်ဒါကသူ့ရဲ့ဟို primary ပဲ objective ပဲဒီလိုဩဇာလွှမ်းကျင်တာလည်းသူ့မြန်မာပြည်ပေါ်မှာရှိတဲ့သူ့ရဲ့ geopolitical interest တွေရှိတယ် economic interest တွေရှိတယ် security interest တွေရှိတယ်တရုတ်ရဲ့တရုတ်နိုင်ငံရဲ့ပတ်ချာလေဒီဟိုပါပေါ့နော်ဟိုအင်းအင်းကြီးနိုင်ငံတွေကြည်လိုက်ရင်လည်းအကုန်လုံးက authoritarian regime တွေများတယ်ပေါ့နော်များတယ်ဒါပေမဲ့အကယ်၍သာမြန်မာကသာ democratic regime ဖြစ်လာခဲ့လို့နော်ဒီ democracy အောင်မြင်မှုကလည်းတရုတ်လူထုကိုတော်တော်ကြီးကို inspire ဖြစ်လာခဲ့ဒါသူ့အတွက်ဟိုချိန်ချောက်မှုအကြီးလို့သူတို့မှတ်ယူမှာပေါ့နော်နောက်တစ်ခုကလည်းမြန်မာကစောစောက geopolitical interest ရတရုတ်နိုင်ငံအတွက်ဒီဘင်္ဂလားဒီ India Ocean ကို access လုပ်ဖို့ကမြန်မာတခုပဲရှိတာပေါ့နော်မြန်မာတခုပဲရှိတယ်နောက်တစ်ခုကအခုတရုတ်ကလည်း Blue Navy ကိုသူတည်ဆောက်နေတယ်နော်တကယ် India Ocean မှာလည်းသူကတည်တည်ချာချာကိုဟို position ကောင်းကောင်းယူထားနိုင်မှုလဲစ조사နေတာပေါ့နော်ဒါကတော့အဲ့လိုစ조사တဲ့အခါမှာမြန်မာပြည်ကတိတ်အချက်ချာကြာနေတဲ့အခါကျတော့ဟိုမြန်မာအစိုးရဘောမှာဘယ်သူပဲအုပ်ချုပ်အုပ်ချုပ်သူပြောလို့ပြီးတယ်ဆိုတဲ့အစိုးရမျိုးသူမြင်ကျင်တာပေါ့ဗျာအဲ့လိုအစိုးရမျိုးကလည်းတေချာဘောက်ကတော့ဒီမရောက်နိုင်လို့သူစစ်အာဏာရှင်မှသူနဲ့ကြိုက်မှာပေါ့အပေးယူတွေကြိုက်မှာပေါ့နော်ဆိုတော့အခုဆိုရင်လည်းဒါတော်လှန်ရေးကိုအားပေးတယောက်ယောက်ရှိခဲ့ပြီးတော့အခုကြတော့မှ pressure တွေတွန်းပေးတယ်ပေါ့နော်ကျွန်တော်ကတော့အဲ့ဒီဟာကဒီ last show ကအရှိန်မြောက်တိုင်းစစ်ဌာနချုပ်ကြသွားတာက trigger လို့ကျွန်တော်ထင်တယ်စောစောပိုင်းမှာတော်လှန်ရေးကိုအားပေးသူလူလူနဲ့ဟိုဝါဒတာလုပ်နေတာကတစ်ချက်ပဲဗျအဲ့ဒါပါလဲဆိုတော့တော်လိုင်းကြီးကိုအားမပေးဘူးနော်စစ်တပ်ဘက်ကနေဒီနေ့ရက်တလူမျိုးဒေးဝမ်းနဲ့ရတာရက်ရင်မြမလူတို့ကသူ့ကိုအယိုးရဲကမုံတီးပြီးသားဖြစ်သွားမှာဒါကိုသူနားလေတယ်နားလေတော့မြမလူတို့အမုံလည်းသူမခံချင်ဘူးဘောင်းလည်းဒါကသူ့ရဲ့ long term interest ကိုတေချာပေါက်ချင်းချောက်မဲ့ဟာလေအများကြီးထိခိုက်သွားမှာဒါပေမဲ့အဲ့ဒါကြောင့်မလို့သူကဟိုဘလူးခေါ်မလဲသတိထားပြီးတော့မှစစ်တပ်ကို engage လုပ်တာပေါ့ဗျာနော်ဒါပေမဲ့စိတ်ထဲမှာတော့စစ်တပ်ကိုနိုင်စေချင်တယ်စစ်တပ်ကဒီဟာကို normal situation ကိုပြန်ထိန်းသွားတာမျိုးသူလိုလားတယ်ဒါကသူ့အတွက်အကျိုးရှိဆုံး situation ကိုနော် scenario ဆိုတော့သို့တော်လည်းသူမြန်မာလူလူကိုကြည့်ပြီးတော့သူ balance လုပ်ပြီးတော့စစ်တပ်ကိုဆက်ဆံနေတယ်ဒါပေမဲ့ဒီရှေ့မြောက်တိုင်းကျသွားတဲ့အခါမှာဟာငါမဖြစ်တော့ဘူးနော်စစ်တပ်ကဒီတိုင်းဆိုရင်သွားတော့မှာအဲ့တော့ငါတို့စစ်တပ်ဘက်ကတော့ပြပြသားသားရရတော့မယ်ဆိုတော့ဒီဟိုအနေထားအဲ့ဒီမှာသူတို့ position change ကိုချိန်ရတော့မယ်ပြပြသားသားရရတော့မယ်ဆိုတော့အနေထားကဒီရှေ့မြောက်တိုင်းစစ်ထနာချုပ်ကျသွားတဲ့ပုံမှာသူတို့ဟို position တိတိကျကျပြောင်းလိုက်ပုံရတယ်ဒါကြောင့်တကယ်ပြောင်းကြကြပဲမြန်မာပြည်လာတဲ့အခုလေရတပ်ဖွဲ့အတွက်ငွေပေးတယ်ဟာလားစစ်တပ်ကိုလည်းဗန်ဒါကြီးကထောက်ပံ့မယ်လို့အတန်ကြီးကြားတယ် drone နဲ့ပတ်သက်တဲ့နည်းပညာတွေလည်းပေးတယ်တရုတ် company တွေကိုလည်းမြန်မာပြည်ထဲဒီလာ training လုပ်ခွင့်တွေပေးတယ်စသဖြင့်ပေါ့တိတိကျကျအပြောင်းလဲကြီးကအဲ့ဒီလာရှိုးကြပြီးတဲ့နောက်မှာမြင်လာတယ်အဲ့ဒါကတော့ငါတို့ဘယ်နည်းနဲ့မဆိုဒီစစ်တပ်ကိုတော့ safe လုပ်မှဖြစ်မယ်ဆိုတဲ့ decision ပေါ့ဗျာ main online ကိုကြိုက်ချင်းမကြိုက်ချင်းကတပါတာပေါ့နော်စစ်တပ်ဆိုတဲ့ institution ကမြန်မာပြည်မှာအာဏာကိုထိန်းထားနိုင်မှသူတို့ရဲ့ national interest ကိုအကျိုးပြုမယ်ဆိုတော့
စဉ်းစားချက်ပေါ်မှာအခြေခံပုံရပါတယ်ဒေါက်တာထွန်းအောင်ရွှေရဲ့မြမအေးပြောင်းလဲတွေကြောင့်တုံ့တက်ချက်ဒုတိယပိုင်းမှာဖြစ်ပါတယ်နောက်တစ်ပတ်အစီအစဉ်မှာဘလို့ကြောင်းရတွေပါဝင်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးကြပါခင်ဗျာကျွန်တော်ဟောင်းစားပါအမေရိကန်ပြည်ထောင်စုကနေတင်ဆက်ပေးခဲ့တာပါ